လာပါတပည့်ရတော့ MJ ဆိုင်းပါရှင့်အဲတပည့်ရ2014မှာ Miss Grand Land နေချင်းမူချင်းပါတဲ့ပွဲမှာ Miss Grand မြန်မာဆူရခဲ့ပါတယ်ပြီးတော့အဲ2016မှာ Miss မြန်မာ World ပြန်ပြိုင်တဲ့ခါမှာ First Runner ဆူရခဲ့ပါရှင့်ဒီလားရဲ့ဟိုတိတ်ကပါတော့အဓိကဟိုဒရက်စ်ကလည်းအနီအောင်ဝတ်အနီအောင်ရေးထားရဲ့ဆိုတော့အဓိကဟိုဒီ elegant ဖြစ်တဲ့ပုံစံလေးကိုရေးထားတယ်ဒီစပိန်ကစအတော့ကျတော့သူ့အမေရလိမ့်နေကြပဲဆိုတော့အဓိကဘေးမှာ queue site ပြရဆိုဟာတခြားအလိုမျိုးသူတို့ကမရှိဘူးเนาะဒါပေမဲ့ဟိုကျွန်တော်တို့ကချင်မင်္ဂလိကျတော့အများဆုံးကတော့ဒီမင်းကြီးမှာအော်ဖက်နာဖြစ်တာပေါ့เนาะဆိုတော့အဓိကအဲ့မင်းကြီးပွဲတခြား queue site ပြီးတော့လိမ့်ပေးထားတယ်ကျွန်တော်တော့ဟိုသူတို့မရှိပါဘူးဟုတ်ကဲ့ဒီ idea ကနေပြီးတော့ကောင်းချင်းချပေးရတာတော့အာ simple and elegant ဖြစ်တာမယ်2019ရဲ့ fashion ကမှဖြစ်တဲ့အနည်းအောင်ပေါ့เนาะချုပ်ပေးရမယ်ဆိုပြီးတော့ကောင်းချင်းချရတယ်အဲ့ဒီပုံမှာမျိုးကြည့်ပြီးတော့ကိုရရဲ့ model ကကျတော့ miss လေးဖြစ်တယ်အဲ့ဒီအတွက်သူ့ကိုကျတော့ဟိုပေါ့เนาะကြွကြွရှင်းရှင်းလေးဖြစ်အောင်ဆိုပြီးတော့ dress ချုပ်ပေးတယ်အဲ့ပြီးတော့ elegant design ဖြစ်အောင်အတွက်ကျတော့အနည်းအောင်မှစာရင်းနဲ့တုံးပေးထားတယ်ပေါ့เนาะအဲ့ပြီးတော့ design ပိုင်းစဉ်းစားတဲ့ခါကျတော့ရိုးရှင်းရမယ်ဆိုတဲ့အတွက်ရှုပ်ရှက်ခန့်နေတဲ့အတွန့်အဖက်တွေပါတော့မဖြစ်အောင်မထည့်ပဲနဲ့အပေါ်ပိုင်းလေးမှာဖောက်ပေးထားတယ်ပြီးတော့လက်လေးကိုပဲနည်းနည်းလေးဆန်းပေးထားတယ်ပေါ့เนาะအဲ့ပြီးတော့အပေါ်ပိုင်းနဲ့လိုက်အောင်လို့ဆိုပြီးတော့အောက်ကိုကျတော့ dress ကိုအနောက်ကိုပဲရှည်ပြီးတော့အရှိမှကျတော့အခွဲလေးနဲ့ပုံပြန်လုပ်ပေးထားပါတယ်ပေါ့ဘာဆက်ပြီးမပြိုင်ဖြစ်တော့တာဆိုတာတမီးကဒီ modern life ပေါ့နော် modern တယောက်အနေနဲ့အောင်မြင်တဲ့ modern တယောက်အနေနဲ့ရည်တည်ခြင်းလို့ပေါ့နော် modern life ဘက်ကိုတမီးဆက်လျှောက်နေတဲ့အတွက် miss တိုင်းဘွဲကိုလည်းဆက်ပြီးတော့ပြန်ဖြစ်တော့မှာမဟုတ်ပါဘူးရှင်အဲညာတော့အဖြစ်ပေါ်တော့ miss ပြန်ကြတယ်ပြန်တဲ့အခါမှာတယောက်နဲ့တယောက်သွားတဲ့ဝေးချင်းမတူကြဘူးပေါ့နော်ချို့ကြလဲမင်းသမီးလောက်ကြတယ်ချို့ကြလဲဆိုတော့လောက်ကြတယ်ဒါပေမဲ့မင်းသမီးကဘယ်လိုပြောမလဲသမီးနဲ့တော့မလိုက်ဘူးလို့ထင်တယ်ပြီးတော့မင်းသမီးကိုသမီးဝါဒနာလည်းမပါဘူးပေါ့နော်တယောက်ဆောင်ရတဲ့အခါမှာပေါ့နော်အားနည်းချက်လည်းရှိအဲ့တော့သမီးတော့ပူဆိုးတာတိုင်းရင်သူမင်းသမီးတယောက်ဆောင်လောက်တော့မယ်ဆိုစကားပြောရတာအဓိကဆိုသမီးတော့တိုင်းရင်သူဖြစ်တဲ့အတွက်အဲ့ဒီစကားပြောတဲ့ဟာအခက်ခဲဖြစ်တဲ့အခါမှာအဲ့အရာကြီးလည်းပါလို့ပေါ့နော်ဝါဒနာမပါတာလည်းပါလို့အဲ့ line ဘက်ကိုမသွားဖြစ်တာပါရှင့်အဲတကယ်လို့ပေါ့နော်သမီးကိုဒီတရုတ်ဆောင်နဲ့ပတ်သက်ပြီးတော့အရှိမလည်းကန်လန့်ခဲ့ပူတာရှိရပေါ့နော်အဲဆက်ပြီးတော့ပေါ့နော်ဒီအခုဆက်ပြီးတော့သမီးတွက်လည်းနေရာရမယ်အဲကန်လန့်ခဲ့မယ်ဆိုရင်သမီးတွက်နေရာလည်းရမယ်ကောင်းကောင်းလည်းလုပ်နိုင်မယ်ဆိုရင်တော့အဲအဲ့ဟာကိုသမီးစူးစမ်းကြည့်ချင်တယ်ပေါ့နော်တသက်မှာတစ်ခါပဲဖြစ်ဖြစ်ပေါ့အမတ်တရအနေနဲ့ဖြစ်ဖြစ်ဘလို့အနေနဲ့ပဲဖြစ်ဖြစ်တစ်ခါတော့ကိုယ်မှာရှိရအစွမ်းနဲ့စူးစမ်းကြည့်ချင်ပါရဲ့ရှင်ဟုတ်ဒီတလော Facebook မှာတင်ထားရပေါ့နော်သမီး1500အချစ်ထက်928အချစ်ကိုပို့ပြီးတော့ခုံမင်လာရလို့သမီးတင်ထားရပေါ့ဆိုတော့1500အချစ်ဆိုရလေလူတွေတိုင်းမှာပေါ့ချစ်ချင်းမေတ္တာနဲ့ကင်းကွာလို့မရအောင်928ဖြစ်ဖြစ်1500ဖြစ်ဖြစ်ပေါ့နော်အဲဒါမဲ့900 1500အချစ်ကကြောဘယ်လိုပြောမလဲဟိုအမြဲတမ်းကိုယ်ပျော်ရွှင်မှုမပေးနိုင်ဘူးပူလောင်တဲ့ချိန်ရှိမယ်ပျော်ရွှင်တဲ့ချိန်ရှိမယ်ပေါ့နော်အဲကိုယ်အတွက်ဒီဘယ်လိုပြောမလဲအသက်ကြီးလာလို့လည်းဖြစ်မယ်ပေါ့အသက်ကြီးလာလို့လည်းကြည့်လာလို့လည်းဖြစ်မယ်ရင်းကျက်လာတဲ့ခါကျတော့1500အချစ်ဆိုတဲ့ကို့ဘေးမှာတငယ်ချင်းမိပါညီကိုမောင်နှမမိတ်ဆွေပေါ့နော်အဲ928အချစ်ကိုပို့ပြီးတော့လိုချင်တယ်ပေါ့နော်ပို့ပြီးတော့ပို့ပြီးတော့သဘောကျလာတယ်နေတက်လာအဲ့ဒါကို့အတွက်ပို့ပြီးအေးချမ်းစေရဲ့ထင်လို့အဲ့လိုလဲတကယ်ခံစားနေရလို့ပေါ့နော် Facebook မှာအဲ့လိုတင်ဖြစ်တာပါဟုတ်နုပညာရှင်တယောက်အမည်နဲ့ပေါ့နော်ကိုလက်ရှိတွဲရဲပေါ့နော်1500အချစ်ပေါ့နော်လက်ရှိတွဲတဲ့လူကိုအဲ့လို public social media ပေါ့နော် Facebook တို့ public အဲ့လိုမှာတိတ်ပြီးမချပြတင်ဘူးလို့ထင်တယ်ဘာလို့လဲဆိုတော့လူတိုင်းကတော့ဘယ်လိုပြောမလဲချစ်ကြပြီဆိုတော့တတလုံးယူဖို့ဒီစဉ်းစားကြမှာပဲဒါမဲ့ဟိုတယောက်နဲ့တယောက်ကဟိုဒဇိန်းနှစ်ယောက်ပေါင်းဖက်ရတဲ့ခါမှာပေါ့နော်အမြင်မတူတာရှိတဲ့ခါမှာဟိုလမ်းခွဲရတဲ့ခါကျရင်ပေါ့အဲ့ဒါကြောင့်အဆင်မပြေတော့ဘူးအဲ့လိုမျိုးတွေကိုယ့်ရဲ့အနာဂတ်ကိုကိုကကြိုပြီးမသိနိုင်တဲ့အတွက်မျက်ပြန်ပါဖြစ်မယ်ဆိုတော့မသိနိုင်တဲ့အတွက်ပေါ့နော်ဟိုတိတ်ပြီးတော့အဲ့လို social media တို့ဘာလို့ public မှာတိတ်ပြီးမချပြတင်မှုလို့တမီးတော့ထင်နေရှင့်ဟုတ်